UFC ဂျိုးဝိုင်းဘော်ကပွဲထက်စိတ်ဝင်စားဖို့ပိုကောင်းခဲ့တဲ့ဂျိုးဝိုင်းအောက်ကပွဲမင်္ဂလာပါများ UFC 322ပြိုင်ပွဲအကောင်ပွဲမှာအစ္စလမ်ကလက်ရှိချန်ပီယံဖြစ်တဲ့ဂျက်ဒယ်လာမက်ဒလနာကိုအမှတ်ပြတ်နဲ့နိုင်ယူပြီးတော့ဝေဒန်တစ်ခုချန်ပီယံဖြစ်လာတာအားလုံးသိထားကြပြီးပါပြီဒါပေမဲ့အဲ့ဒီပွဲမှာပိုပြီးစိတ်ဝင်စားဖို့ကောင်းခဲ့တဲ့ဖြစ်ရပ်တစ်ခုကဖြစ်ပွားသွားခဲ့တာပါအဲ့ဒါကတော့တန်စကာဂျိုးဝိုင်းပြင်ကပရိသတ်တွေကြားထဲမှာဖြစ်ခဲ့တဲ့မကြေပွဲဖြစ်ပါတယ်ဟုတ်ပါတယ်ဘာလို့မကြေပွဲလို့ပြောရလဲဆိုရင်တော့ကွန်နာမက်ဂရီဂိုနဲ့ကာဗီတိုရဲ့ UFC 229ပွဲအပြီးတုန်းကဖြစ်ပွားခဲ့တဲ့ပရိပက္ခရန်ပွဲကိစ္စနဲ့ဆက်ဆက်နေတာလည်းဖြစ်ပါတယ်2018ခုနှစ်အောက်တိုဘာ6ရက်နေ့မှာတော့ကျင်းပခဲ့တဲ့ UFC 229ပွဲမှာကာဗီကကော်နာကိုချုပ်ကွက်နဲ့နိုင်ယူပြီးတဲ့နောက်ချက်ချင်းဆိုလိုပဲလက်စကားကိုကြော်ပြီးတော့ကော်နာရဲ့အဖွဲ့ရပ်နေတဲ့နေရာကိုခုန်ဆင်းသွားတာအားလုံးပဲမှတ်မိကြအောင်ထင်ပါတယ်ဟုတ်ပါတယ်ကာဗီကအဲ့တုန်းကဘသူ့ကိုသွားပြီးတော့ဆုံးမတာလဲဆိုရင်ဒီလွန်ဒန်နစ်ဆိုတဲ့ငနေကိုဖြစ်ပါတယ်ကာဗီတယောက်ဘာလို့အခုလိုမျိုးစိတ်ဆိုးဒေါသထွက်သွားရလဲဆိုရင်ဒီလွန်ဒန်နစ်ကကာဗီကိုစကလုံးကြမ်းကြမ်းနေတဲ့စော်ကားပြောဆိုခဲ့တာဖြစ်တယ်လို့ဂျိန်းတွေကဖော်ပြထားကြပါတယ်ဒါပေမဲ့ဒီနေ့ကကာဗီကိုဘာတွေပြောခဲ့တယ်ဆိုတာကိုတော့တရားဝင်အတီးလင်းဖော်ပြထားတာမျိုးမရှိပါဘူးအဲတုန်းကလည်းပြဿနာရှာခဲ့တဲ့အတွက်ဒီလွန်နစ်ကိုနီဗားဒါးပြည်နယ်အားကစားကော်မရှင်က9လဆိုင်းငံ့ပွဲပဲပြည်ထောင်ချမှတ်ခဲ့ပြီးတော့ဒေါ်လာ9000ခွဲတန်ငွေပေးဆောင်စည်းခဲ့တာဖြစ်ပါတယ်ဒီလွန်ဒန်နစ်ကအမေရိကန်လူမျိုးဘရာဇီးဂျူဂျစ်ဆူကျွမ်းကျင်တဲ့ဖိုက်တာတူဖြစ်ပြီးတော့ MMA ဖိုက်တာတူလည်းဖြစ်ပါတယ်ဒီနေ့က BJJ မှာ Black Belt ရရှိထားသူဖြစ်တယ်လို့ Grappling ဘိုင်းမှာလည်းထူးချွန်ပါတယ်ကာဗီနဲ့ပွဲမတိုင်ခင်ကော်နာရဲ့အဓိကလေ့ကျင့်ရေး training partner တူဖြစ်ခဲ့တော့ကော်နာရဲ့ Grappling ဘိုင်းကိုတိုးတက်ဖို့အတွက်အဓိကကူညီပေးခဲ့တဲ့သူတူဖြစ်ပါတယ်ဒန်နစ်ဟာ Bellator MMA Promotion မှာရှင်ပြိုင်ခဲ့ပြီးလက်ရှိမှာတော့ Mifid Promotion မှာပါဝင်ရှင်ပြိုင်နေတာဖြစ်ပါတယ်ဗီဒီယိုကိုဆက်ရရင်တော့ဒီလွန်ဒန်နစ်ကအဲ့တုန်းကကော်နာနဲ့ပေါင်းပြီးတော့ကာဗီကိုစကလုံးနေနဲ့စော်ကားခဲ့တယ်လို့ကာဗီနဲ့တန်စကာဘေးမှာပြဿနာတက်ခဲ့တယ်လို့ပဲအခုလို UFC 322ပြိုင်ပွဲမှာလည်းဒါဂစ္စတန်သားတွေနဲ့ဆက်လက်ပြီးတော့ထိုးကြကြိတ်ကြတော့ဖြစ်ပါတယ်ဒါက2018ခုနှစ်တုန်းကရန်မီကိုဆက်ပြီးတော့မွေးလိုက်တဲ့သဘောလို့ပြောလို့ရပါတယ်ဒီပွဲကိုကာဗီရဲ့အဖွဲ့ကဖိုက်တာတွေလည်းလာကြည့်ကြတာဖြစ်ပါတယ်အဲဒီမှာပဲရန်သွားစားတဲ့ဒီလွန်ဒန်နစ်ကိုကာဗီရဲ့အဖွဲ့ကအဘူပါကာတို့အုပ်စုကဝိုင်းပြီးတော့အမဲဖြတ်ကြတာဖြစ်ပါတယ်ဗီဒီယိုရဆိုရင်တော့ဒီလွန်ဒန်နစ်ကတော့မှအထိနာသွားခဲ့ပါတယ်ဒါတော့မှလုံချိုရေးတွေဆွဲမြန်လို့အပွဲပြတ်မဖြစ်ကြတာပါတချို့မုတ်စိတ်တွေဆိုရင်ခုံထဲပါရိုက်မလို့လုပ်ပေမဲ့ဆွဲတဲ့သူတွေမြန်လို့ဒီလွန်ဒန်နစ်တယောက်တက်တာသွားခဲ့တာပါအဘူပါကာဆိုတဲ့ငနေကလည်းစားနေပါပဲခန်းဆက်ချီမာကေးမြဲတုန်းကလည်းတန်စကာဘေးမှာထိုးကြကြိတ်ကြဖြစ်ခဲ့တယ်ဆိုပေမဲ့တနိုင်ငံနဲ့မွေးတဲ့ကောင်တွေဖြစ်နေလို့ကာဗီရဲ့ပြန်ပြင်းမှုကြောင့်အေးအေးဆေးဆေးဖြစ်သွားခဲ့တာပါခုကိစ္စမှာလည်းဒီလွန်ဒန်နစ်ကပြောင်းအောင်တုံးနဲ့သွားထိုးလို့ဖြစ်ခဲ့တာဖြစ်ပြီးသူမွေးခဲ့တဲ့မိကြောင့်လုံချုံရေးတာဝန်ရှိသူတွေကသူ့ကိုပွဲတွေကနေခေါ်ထုတ်သွားခဲ့ကြတာတွေ့ရပါတယ်ဒီလွန်ဒန်နစ်က Instagram မှာလည်းကာဗီနဲ့အစ္စလမ်တို့ကိုမကြာခဏလောင်ပြောင်တဲ့ post တွေ photo shot တွေတင်တဲ့လို့စော်ကားမော်ကားတွေပြောခဲ့ပူတာကြောင့်ကာဗီရဲ့နောက်လိုက်တွေကဒီခါကြုံလုံးစုံလုံးလေးလက်ဆင်ပေးလိုက်ကြတာဖြစ်ပါတယ်ဒါတော့မတည်သေးတဲ့ညီကိုတွေအတွက်တန်စကာဘေးကရန်ပွဲကြောင်းကျွန်တော်အနေနဲ့ရှင်းလင်းတင်ဆက်ပေးတာဖြစ်ပါတယ်။စုံထိလိုက်ပါကြည့်ရှုပေးခဲ့ကြတာအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဗျာ။